ASEAN ဒေသရင်းဆယ်နိုင်ငံမှခေါင်းဆောင်များရဲ့35ချိန်မြောက် ASEAN ထိပ်သီးအစည်းအဝေးဖွင့်ပွဲအခမ်းအနားများကိုနိုဝင်ဘာလ3ရက်ဒေသစံတော်ချိန်မနက်9နာရီကထိုင်းနိုင်ငံဘန်ကောက်မြို့ Impact Arena ရှိ Impact Foreign Grand Thailand Forum မှာပြုလုပ်ခဲ့ပါတယ်ဖွင့်ပွဲအခမ်းအနားအပြီးမှာ ASEAN ဒေသရင်းအတွက်အရေးကြီးတဲ့ဆွေးနွေးပွဲများဖြစ်တဲ့ ASEAN တရုတ် ASEAN အိန္ဒိယထိပ်သီးဆွေးနွေးပွဲများကိုလည်းနိုဝင်ဘာလ3ရက်မနက်ပိုင်းမှာပဲဆက်လက်ပြုလုပ်ခဲ့ပါတယ်35ချိန်မြောက်အာဆီယံထိပ်သီးဆွေးနွေးပွဲတွေနဲ့ဆက်ဆက်အစည်းအဝေးတွေကျင်းပနေတဲ့ထိုင်းနိုင်ငံဘန်ကောက်မြို့ကို Level Media Group အနေနဲ့လာရောက်သတင်းရယူနေတာဖြစ်ပါတယ်။ယနေ့နိုမာ3ရက်နေ့မှာထိပ်သီးဆွေးနွေးပွဲတွေရဲ့ဖွင့်ပွဲအခမ်းအနားတစ်ရက်ကိုကျင်းပပြုလုပ်ခဲ့ပါတယ်။ဒီဖွင့်ပွဲမှာတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့အတူဒေသရင်းကခေါင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်။ဖွင့်ပွဲအခမ်းအနားအပြီးမှာတော့အာဆီယံအတွက်အရေးပါတဲ့ဆွေးနွေးပွဲတွေဖြစ်တဲ့အာဆီယံတရုတ်ထိပ်သီးဆွေးနွေးပွဲအာဆီယံအိန္ဒိယထိပ်သီးဆွေးနွေးပွဲတွေကိုတီးခြားစီကျင်းပခဲ့ပါတယ်ဒီဆွေးနွေးပွဲတွေမှာတော့တရုတ်ဝန်ကြီးချုပ်လီခဲချင်းနဲ့အိန္ဒိယဝန်ကြီးချုပ်မိုဒီတို့တက်ရောက်ခဲ့ကြပါတယ်အာဆီယံထိပ်သီးအစည်းအဝေးပွဲဖွင့်ပွဲအခမ်းအနားတော့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အပါအဝင်အာဆီယံဆယ်နိုင်ငံမှခေါင်းဆောင်များကုလသမဂ္ဂအတွင်ရေးမှူးချုပ်အာဆီယံဒေသရင်းနိုင်ငံအသီးသီးမှအစိုးရအဖွဲ့ဝင်ဝန်ကြီးများအာဆီယံဒေသရင်းမှတန်တမန်များအာဆီယံအထွေထွေအတွင်ရေးမှူးချုပ်နဲ့မြန်မာအပါအဝင်ဒေသရင်းမှအာဆီယံဆိုင်ရာအမြဲတမ်းကိုယ်စားလှယ်များတက်ရောက်ခဲ့ကြပါတယ်ဖွင့်ပွဲမှာအာဆီယံအလဲကျဥက္ကဋ္ဌတာဝန်ယူထားတဲ့ထိုင်းနိုင်ငံဝန်ကြီးချုပ်ပရာယုတ်ကအဖွဲ့မိန့်ခွန်တစ်ရက်ကိုအာဆီယံဒေသစင်စမ်းမပြတ်ဖွံ့ဖြိုးတိုးတက်မှုနဲ့ပတ်သက်ပြီးပြောကြားခဲ့ရမှာယနေ့ခေတ်မှာအာဆီယံနဲ့ကမ္ဘာအရေးရမှမတိကျမရေရာမှုတွေစိန်ခေါ်မှုတွေကြုံတွေ့ရင်ဆိုင်ဖြေရှင်းနေကြရာကြောင့်အပြည်ပြည်ဆိုင်ရာငွေကြေးရန်ပုံငွေအဖွဲ့ကလည်းကမ္ဘာတဝန်းမှာစီးပွားရေးတိုးတက်မှုနှုန်း10%အတွင်းအနည်းဆုံးဖြစ်လိမ့်မယ်လို့ခန့်မှန်းထားကြောင်းကမ္ဘာလုံးဆိုင်ရာနဲ့ဒေတာရင်းမှာပါပထဝီအနေအထားအရမဟာဗျူဟာမြောက်ပြိုင်ဆိုင်မှုတွေအငင်းပွားမှုတွေနိုင်ငံကြီးတွေကြားကကုန်သွယ်ဆိုင်ရာပို့တိုက်မှုတွေနေဆက်ဖြတ်ကျော်မှုကင်းတွေကနေဒေါ်လာဘီလီယံ100လောက်အထိနှစ်စဉ်နင်းနာမှုတွေနည်းပညာဆိုင်ရာအကြအတဲတွေရာသီဥတုဖောက်ပြန်မှုတွေတဘာဝဘေးဆုပ်ယုပ်လာမှုတွေအပေါ်ဖြည့်ရှင်းနိုင်ဖို့ပစိဖိတ်နဲ့အိန္ဒိယသမုဒ္ဒရာရှိဒေသရင်းအချင်းချင်းရင်းနှီးချစ်ကြည်စွာအနီးကပ်ပူးပေါင်းဆောင်ရွက်ဖို့လွန်စွာအရေးကြီးနေကြောင်းစသဖြင့်ထည့်သွင်းပြောကြားခဲ့ပါတယ်။ဒါအပြင်ယခုကျင်းပနေတဲ့အာဆီယံထိပ်သီးဆွေးနွေးပွဲနဲ့ဆက်ဆက်အစည်းအဝေးများမှနေပြီးအာဆီယံအနေနဲ့ကမ္ဘာနဲ့ရင်းနှီးစွာပူးပေါင်းဆောင်ရွက်မှုကိုပြသနိုင်ဖို့အခွင့်အလမ်းဖြစ်လာမှာဖြစ်ကြောင်းနဲ့အာဆီယံအနေနဲ့ကမ္ဘာလုံးဆိုင်ရာစိန်ခေါ်မှုတွေအပေါ်ရန်သူမိတ်ဆွေမခွဲဘဲစုပေါင်းအားနဲ့ရင်ဆိုင်ဖြည့်ရှင်သွားကောခန္ဓာအသီးသီးမှာရေရှည်တည်တံ့တိုးတက်ခိုင်မာစေရေးကြိုးပမ်းသွားမှာဖြစ်ကြောင်းလည်းထိုင်းဝန်ကြီးချုပ်ပရာယုတ်ကပြောကြားခဲ့ပါတယ်။အရင်နောက်ဒေတာရင်းအရေးကြီးတဲ့22ချိန်မြောက်အာဆီယံတရုတ်ထိပ်သီးအစည်းအဝေးနဲ့16ချိန်မြောက်အာဆီယံအိန္ဒိယထိပ်သီးအစည်းအဝေးများကိုဆက်လက်ပြုလုပ်ခဲ့ရမှာအာဆီယံတရုတ်ထိပ်သီးမှာတရုတ်ဝန်ကြီးချုပ်လီခဲချင်းတက်ရောက်ခဲ့ပြီးအာဆီယံအိန္ဒိယထိပ်သီးအစည်းအဝေးပွဲမှာအိန္ဒိယဝန်ကြီးချုပ်မိုဒီတက်ရောက်ခဲ့ပါတယ်။ယခု35ချိန်မြောက်အာဆီယံထိပ်သီးဆွေးနွေးပွဲနဲ့ဆက်ဆက်အစည်းအဝေးများသောအမေရိကန်ကိုယ်စားလှယ်အချို့တက်ရောက်ခဲ့ပေမယ့်သမ္မတဒေါ်နယ်ထရန့်တို့တက်ရောက်ခြင်းမရှိခဲ့တဲ့အပြင်စင်ကာပူထိပ်သီးဆွေးနွေးပွဲမှာတက်ရောက်ခဲ့တဲ့အမေရိကန်ဒုသမ္မတမိုက်ပန့်စ်လည်းမတက်ရောက်ခဲ့ဘူးလို့သိရပါတယ်။ဒါအပြင်အမေရိကန်နိုင်ငံခြားရေးဝန်ကြီးလည်းထိုင်းနိုင်ငံသို့လာရောက်ခြင်းမရှိခဲ့တဲ့အတွက်အာဆီယံနဲ့အမေရိကန်အကြားစီးပွားရေးနဲ့နယ်မြေလုံခြုံရေးဆိုင်ရာကိစ္စရပ်များတွင်ပူးပေါင်းဆောင်ရွက်မှုမှာအလားအလာကောင်းတဲ့ရလဒ်ကောင်းများမရရှိနိုင်ဘူးလို့သုံးသပ်မှုတွေထွက်ပေါ်ခဲ့ပါတယ်။တစ်ဖက်မှာလည်းတရုတ်နဲ့အမေရိကန်အကြားကုန်သွယ်မှုစစ်ပွဲနဲ့စီးပွားရေးဆိုင်ရာရှင်ပြိုင်မှုရှိနေခြင်းကအမေရိကန်အနေနဲ့အာဆီယံနဲ့ဆက်ဆက်မှုကိုအေးဆက်စေပြီးတရုတ်အနေနဲ့အာဆီယံနဲ့ပုံမနီးကပ်အောင်စူးစမ်းလာစေရလို့နိုင်ငံတကာကျွမ်းကျင်သူများကသုံးသပ်နေကြပါတယ်။